ရန်ကုန်တိုင်းဒေသကြီးမြန်ကုန်းမြို့နယ်မှာရှိတဲ့ရေကူးအတန်လွင်ဆက်ရုံဟောင်းဝင်းမြေနေရာကဧက90ခန်းကိုပုတ်ကလေးကကိုလွှဲပြောင်းပေးရမယ့်စီမံကိန်းကိုဆိုင်းငံ့ထားဖို့လွှတ်တော်ကိုတင်သွင်းခဲ့တဲ့အဆိုဆွေးနွေးခဲ့ပြီးတဲ့နောက်စီမံကိန်းကိုဆိုင်းငံ့ထားဖို့အတွက်ပြည်အောင်စုလွှတ်တော်ကဆုံးဖြတ်လိုက်ပါတယ်။ပြည်အောင်စုလွှတ်တော်ကိုပြည်အောင်စုကြံ့ခိုင်နေတဲ့ဖွံ့ဖြိုးရေးပါတီကတောင်းကလာပါမဲဆန္ဒနဲ့ပြည်သူလွှတ်တော်ကိုစလဲဦးအောင်သိန်းလင်းတင်သွင်းခဲ့တဲ့ပြည်သူနစ်နာပြီးကုမ္ပဏီတစ်ခုအကျိုးအမြတ်ကိုသာကြည့်တဲ့စီမံကိန်းဖြစ်တာကြောင့်ဆိုင်းငံ့ထားဖို့အဆိုကိုမေလ28ရက်နေ့ကကျင်းပခဲ့တဲ့ပြည်သူ့လွှတ်တော်မှဆွေးနွေးပြီးတဲ့နောက်အခုလိုဆိုင်းငံ့လိုက်တာဖြစ်ပါတယ်။အဲ့ဒီအရေးကြီးအဆိုအပေါ်လွှတ်တော်ကိုယ်စားလှယ်6ဦးကဆွေးနွေးခဲ့ပြီးအားလုံးကအဆိုကိုထောက်ခံဆွေးနွေးခဲ့ပါတယ်။အခုအဆိုတင်ထားတဲ့အဆိုထဲမှာပါဝင်တဲ့အချက်တွေထဲမှာနံပါတ်1အနေနဲ့ထောက်ပြလိုတာကရုပ်တံလိုက်ထောင်ဝင်းအပြင်ဘယ်သူမှမရခဲ့တဲ့3နှစ်ဆက်တိုက်အခွန်အခကင်းလို့ခွင့်တီလမ်းမဘော်ကမြမအတန်ဝင်းကိုမြေငါးရန်ကပေးစရာမလိုပဲအသုံးပြုခွင့်ရနေတဲ့ကုမ္ပဏီတစ်ခုအတွက်ရည်ညွှန်းပြီးစီကံချက်တွေတတ်မှတ်ထားလို့ဖြစ်နေတယ်ဆိုတဲ့ချက်ပါဝင်ပါတယ်ကျွန်တော်တို့တယ်လီဖုန်းအခွန်ကကို900ခန့်လုံးလေးကိုပြောနေရတဲ့အချိန်မှာဒီလိုမျိုး3နှစ်ဆက်တဲ့အခွန်ခကင်းလို့ခွင့်ရထားတဲ့ကိစ္စဒါစဉ်းစားရမယ့်ကိစ္စဖြစ်ပါတယ်နံပါတ်1အနေနဲ့တင်တာစီကံအမတ်စဉ်7နှစ်မှာဈေးနှုန်းပေါ်အခြေမခံဘဲနဲ့တနေ့ချက်ဒီဟိုရာစဉ်းစားပြီးတင်တာကိုစစ်စစ်ရေးချေရမည်ဖြစ်တည်ဆိုတော့ဈေးနှုန်းပေါ်အခြေမခံဘယ်လိုတွေကိုအခြေခံတယ်လဲ။ကြံနဲ့အခြေခံရမယ့်ချက်တွေကလို့တို့ညှော့ကြိုးဆွဲပြီးတော့လှုပ်လို့ရတဲ့အခြေခံချက်တွေဖြစ်နေတယ်။ဈေးနှုန်းပေါ်အခြေမခံမှုဆိုရင်ဒါဟာအဂရီလိုက်စားမှုတစုံတရာပါဝင်ပတ်သက်နေတယ်လို့ယူဆစရာဖြစ်ပါတယ်။အဲ့ဒီပြင်နံပါတ်ချက်3ဖြစ်တွေ့ရတဲ့ချက်ကတင်တာအောင်သူဟာကျပ်ဘီလီယံ300ကျော်ခန့်တန်ကြီးရှိတဲ့ရန်ကုန်မြို့ရဲ့အချက်ချာနေရာကောင်းကိုရရှိမှာဖြစ်ပြီးအကျိုးမြတ်ဘီလီယံ200ကျော်ရရှိသွားမှာဖြစ်တယ်လို့နိုင်ငံတော်အနေနဲ့လည်းကျပ်ဘီလီယံ200ကျော်နှစ်နာသွားနိုင်ပါလိမ့်။နိုင်ငံတော်ကိုနှစ်နာအောင်လှုပ်စီတဲ့ကိစ္စဘသူတူတယောက်ကဒီနှစ်နာမှုဒဲမှာအကျိုးမြတ်ရသွားတယ်လဲဆိုတော့ဒါဟာအဂရီလိုက်စားမှုပါမပါစီစီရမှာဖြစ်ပါလေ။ပြန်ကြိုင်းဝင်ကြီးဌာနကဒုတိယဝင်ကြီးဥပိုက်ထွေကလည်းလာရောက်ဆွေးနွေးခဲ့ပြီးအဆိုကိုမှတ်တမ်းတင်ထားရှိဖို့သာဆွေးနွေးခဲ့ပေမဲ့အရေးကြီးအဆိုကိုလွှတ်တော်ရဲ့ဆန္ဒရယူဆုံးဖြတ်ခဲ့ရာကန့်ကွက်သူမရှိတဲ့အတွက်စီမံကိန်းကိုဆိုင်းငံ့ထားဖို့တရားစုလွှတ်တော်ကဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ကျွန်တော်ကတော့မသိဘူး။အဲ့တော့သူတော့ကျွန်တော်တို့ကတော့တကယ်ငံတော်နဲ့အများပြည်သူအကျိုးဖြစ်နိုင်တဲ့လုပ်ငန်းအဲ့ဒါကောင်းတဲ့လုပ်ငန်းပေါ့ဗျာ။တကယ်တင်နာမင်နာရှိတဲ့လုပ်ငန်းမျိုးကိုစဉ်းစားကြည့်ကြပါလား။အစိုးရကလာရိုက်ခတ်မှာဆိုလို့ဟုတ်ပါဘူး။အစိုးရလာရိုက်ခတ်တဲ့ဆိုရင်လည်းဒီအစိုးရကျွန်တော်ပါတီကတင်ထားတဲ့အစိုးရအကြောင်းပေါ့နော်။ကျွန်တော်တို့ဟိုကမှဘာမှပဲပြောပြရသေးတယ်။အစိုးရတင်နာမှာပါဝင်တဲ့စီကံချက်တွေဟာ၃နှစ်ဆက်တိုက်အခွန်ကင်းလို့ခွင့်ပြည်လန်းပေါ်မှာရှိတဲ့မြမအတန်ဝင်းကိုမြင်းငှားရင်ကပေးစရာမလိုပဲအသုံးပြုခွင့်ရရှိနေတဲ့ကုမ္ပဏီတစ်ခုကိုရည်ညွှန်းပြီးစည်းကမ်းချက်တွေသတ်မှတ်ထားသလိုဖြစ်နေတဲ့အတွက်ဒီတင်နာစည်းကမ်းချက်တွေဟာကုမ္ပဏီအများစုနဲ့မသက်ဆိုင်သလိုဖြစ်နေကြောင်းနေ့စဉ်ထုတ်သတင်းစာတစ်စောင်ကရေးသားခဲ့ပြီးတဲ့နောက်လွှတ်တော်ကအခုလိုဆိုင်းငံ့မှုအတွက်ဆုံးဖြတ်လိုက်တာဖြစ်ပါတယ်။